အင်္ဂလိပ်အဆက် Micro Scholarship Program ကိုမြကြီးနားစကိုင်းမော်လမြိုင်မန္တလေးဟိုပုံပြည်ပသိမ်ဖအံလိုက်ကောစတဲ့မြို့ကိုမြို့မှာအကောင့်ထဲပေါ်တင်ကြနေတာဖြစ်ပြီးဒီတစ်ခေါက်တင်နှန်းဆင်ပွဲဟာဒုတိယအကြိမ်တင်နှန်းဆင်ပွဲပဲဖြစ်ပါတယ်2012ခုနှစ်စကိုင်းမြို့ဗုဒ္ဓဘာသာပညာရေးစင်တာမှာဖွင့်လှစ်ခဲ့တဲ့ English Accept Micro Scholarship Program တင်နှန်းကိုတက်ရောက်ခဲ့သူတွေရဲ့အင်္ဂလိပ်စာအရေးသွေးတွေတိုးတက်လာသလိုလူမှုဆက်ဆံရေးတွေအမြင့်ကျလာတာမို့ဒုတိယအကြိမ်တင်နှန်းဖွင့်ဖို့ကိုအမေရိကန်တန်ယုံကိုကူညီတောင်းခဲ့သူကတော့အရှင်ဘာရနာတော်ပြီးတာပါအင်္ဂလိပ်အဆက် Micro Scholarship Program တင်နှန်းရဲ့အကျိုးသက်ရောက်မှုတွေကိုလည်းရှင်းပြခဲ့ပါတယ်လူငယ်တွေအမြင်ပွင့်လင်းလာတယ်ကျင်းမြောင်းတဲ့အတွေ့အခေါ်တွေမရှိတော့ဘူးအဲမှာသူတို့ရဲ့အသိပညာတွေလည်းဖွံ့ဖြိုးတိုးတက်လာပြီးတော့မှသူတို့ကသူတို့ရဲ့ ethic ဘိုင်းတွေလည်းပိုကောင်းလာတယ်နော်ဒါကြောင့်မို့ဒီတင်နှန်းဟာပို့ပြီးတော့မှတိုးချဲ့ပြီးဖွင့်တဲ့တင်နှန်းတစ်ခုဖြစ်တယ်ဆိုမှတတိယအကြိမ်မှာလည်းဒီလိုပဲသူတို့အမေရိကန်တန်ယုံနဲ့ပူပေါင်းပြီးတော့မှညှိနှိုင်းတဲ့အခါမှာတတိယအကြိမ်သူခွင့်ပြုပါ။ဒါကြောင့်မို့ဒီအမေရိကန်တန်ယုံနဲ့ join လုပ်လိုက်ရတဲ့ကိစ္စကလမ်းစာတစ်ခုကိုဖြစ်စေတယ်။ဆက်လက်ပြီးရှောက်ရမယ်ပိုင်းကဏ္ဍတော့ကိုတောင်းအောင်ပဲပေါ့နော်။အမေရိကန်တန်ယုံကြီးပဲအားကိုးမယ်ဆိုတော့မဖြစ်နိုင်ပါဘူး။အဲ့ဒါကိုအမိပြုပြီးတော့ကိုကကိုရှိကိုခြေလမ်းတစ်လမ်းကိုသွားနိုင်ရမယ်ဆိုရင်တော့မြန်မာလူပေါင်းရောလူငယ်မျိုးဆက်တွေရောအမတန်မှအကျိုးရှိတဲ့တင်နှန်းဖြစ်ပါလိမ့်မယ်လို့ဦးစင်းကပြောပါတယ်နော်။ဒီလောက်လေးပါ။ဒုတိယမြောက်တင်နှန်းဆင်းပွဲမှာမြကြီးနာစကိုင်း60မော်လမြိုင်မြို့တို့ကចောင်းသား160ကိုအမေရိကန်တန်ယုံရဲ့အတိအမှတ်ပြုလက်မှတ်တွေချီးမြှင့်ခဲ့တာပါ60မြို့ကဒီတင်နှန်းကိုတက်ရောက်ခဲ့တဲ့ကိုအားကားထက်ကတော့တင်နှန်းကရရှိခဲ့တဲ့အကျိုးကျေးဇူးတွေအကြောင်းကိုအခုလိုပဲပြောပြခဲ့ပါတယ်အဲကျွန်တော်တို့ဒီတင်တဲ့ကတော့လုံးဝအကျိုးကျေးဇူးကတော့အများကြီးပဲခင်ဗျပြောလို့မရနိုင်ဘူးခင်ဗျအကျိုးကျေးဇူးကတော့အများကြီးကျွန်တော်တို့ဘဝရဲ့ရှေ့ရေးအတွက်လည်းအကျိုးကျေးဇူးအများကြီးရတယ်နောက်ပိုင်းမှာကျွန်တော်တို့မျိုးမှာဆက်ပြီးဖွင့်မှာဆိုကျွန်တော်တို့ညီငယ်လေးတို့လည်းဆက်ပြီးအကျိုးကျေးဇူးအများကြီးရတယ်ကျွန်တော်တို့ကလည်းအခုစီစဉ်တာကနောက်ဟိုမှာဆိုရင်နောက်လာတဲ့ကျွန်တော်တို့ညီငယ်ညီမလေးဆိုတော့ကျွန်တော်တို့ကပြန်ပြီးတော့ပို့ချပေးဖို့လည်းအစီအစဉ်တွေရှိတယ်ဗျဒီတင်တဲ့ကိုတက်ရောက်မဲ့တင်တဲ့သားတွေကိုဘာသာပေါင်းစုံလူမျိုးပေါင်းစုံဆုံးလင်းအောင်ရွေးချယ်ထားတာလည်းဖြစ်ပါတယ်ถ้ายื้อเฉยเนี่ยကျွန်တော်တို့ကဒီမတူခွဲပြားတဲ့ဟာကိုကျွန်တော်တို့စီစဉ်ပြီးရွေးချယ်တဲ့အတွက်ကကျွန်တော်တို့ရည်ရွယ်ချက်ကဒီအင်္ဂလိပ်စာလဲသူတို့ဖွံ့ဖြိုးတိုးတက်ပြီးသူတို့ဘဝအတွက်အချိုးရှိတယ်လို့တစ်ဖက်ကမိမိတို့ရဲ့မတူညီတဲ့ဟဲ့လားတငယ်ချင်းတွေနဲ့လေးလာတင်ယူရတဲ့အခါမှာသူတို့ရဲ့မတူညီတဲ့ခွဲပြားမှုတွေကိုအပြန်အလှန်လေးလာဟုတ်နောက်ပြီးအပြန်အလှန်လေးစားဖို့တံပိုးထားဖို့နောက်ပြီးတော့မှအထူးသဖြင့်မကျွန်တော်တို့က majority နဲ့ minority ရှိတာပေါ့နော်ဆိုအများစုအနည်းစုမှာအနည်းစုကိုအများစုကဘယ်လိုကာကွယ်စောင့်ရှောက်ရမယ်တန်ဖိုးထားရမယ်ဆိုတဲ့အသည့်အမြင်တွေရလာဖို့အတွက်ကိုလည်းကျွန်တော်ဒီအစီအစဉ်က2 in on site လို့တဲ့အစီအစဉ်လေးဖြစ်ပါတယ်